အားလုံးပဲမင်္ဂလာပါဒီနေ့မှာတော့စေရိုဂျာရဲ့ငှက်ကလေးဆိုတဲ့စာအုပ်လေးကိုပြပြပေးသွားမှာဖြစ်ပါတယ်မူရင်းလက်ရဒေါ်စထရိုင်းစာသားလီကယောင်ဟဲရုပ်ပြဂျိုဝွန်ဟီဒီနေ့ကတော့စေရိုဂျာရဲ့ဝင်းနေ့ပေါ့စေရိုဂျာရဲ့ဝင်းနေ့အတွက်ဂုဏ်ပြုပါတယ်ကွယ်ဖေဖေရဲ့လက်ဆောင်ကတော့တက်တက်ရောင်ဂျင်လုံးလေးပေါ့မမေရဲ့လက်ဆောင်ကတော့ဂျိုးလေးတစ်ချောင်းပါတဲ့ကစားစရာလေးပါပဲဒါပေမဲ့စေရိုဂျာအကြိုက်ဆုံးလက်ဆောင်ကတော့ဘသူတွေဘာပြောဦးလေးရဲ့လက်ဆောင်ပဲပေါ့မမေဦးလေးကငှက်ထောင်ကြောက်ဝယ်လာပေးတယ်ဒါငှက်တွေအများကြီးဖမ်းပေးမယ်စေရိုဂျာဟာပျော်လွန်းလို့ခုံးပေါက်ရင်သဘောကျနေလေရဲ့ကွယ်ငါကိုဖမ်းပြီးဘာလို့မလို့လဲငါတွေကိုတတ်မဲ့ဒုက္ခမပေးပါနဲ့ကွယ်ဘသူကဒုက္ခပေးလို့လဲငါလောက်အိမ်နဲ့ထည့်ပြီးတချင်းတန်စင်လေးတွေနားထောင်မှာပေါ့စေရိုဂျာဟာခြံဝန်းထဲကိုထွက်လာပြီးငှက်ထောင်ကြောက်ပေါ်မှာမျိုးစေ့တွေကိုကျဲချလိုက်ပြီးတော့အော်ပြောလိုက်တယ်ငှက်လေးတွေရေဒီကိုလာကြဒီမှာအရသာရှိတဲ့မျိုးစေ့တွေအပြည့်ပဲလာစားကြည့်ကြဒါပေမဲ့ဘလောက်ပဲစောင့်နေပါစေငှက်ဆိုးလို့တကောင်တလေမှတောင်မစင်လာခဲ့ကြပါဘူးစေရိုဂျာရေညစာလာစားတော့လေအဖေဖြစ်သူရဲ့ခေါ်တန်ကြောင့်စေရိုဂျာဟာဘာမှမတတ်နိုင်တော့ပဲအိမ်ထဲကိုဝင်သွားခဲ့ရပါတော့တယ်စေရိုဂျာဟာညစာကိုကမန်းကနန်းစားပြီးပြန်ပြေးထွက်လာပါတော့တယ်ငှက်လေးတစ်ကောင်ကငှက်ထောင်ကြောက်ထဲမှာတောင်ပန်တစ်ဖြက်ခတ်နေပါတော့တယ်ဟုတ်ပြီကွငှက်ဖမ်းမိပြီကွစေရိုဂျာဟာငှက်ကိုအသားလေးဖမ်းဆုပ်လိုက်ပါတယ်တော်တော်ကိုတည်းရဲ့ငှက်လေးတစ်ကောင်ဖြစ်နေခဲ့ပါတယ်ငှက်လေးရဲ့ရင်ဘတ်ဟာစေရိုဂျာရဲ့ရင်ဘတ်လိုမျိုးတုံခုန်နေခဲ့ပါတယ်စေရိုဂျာဟာငှက်ကလေးကိုငှက်လောင်အိမ်နဲ့ထည့်လိုက်ပါတယ်သူ့မမေကပြောခဲ့ပါတယ်စေရိုဂျာရေငှက်ကိုလွတ်ပေးလိုက်တာမဟုတ်ဘူးဟဲ့ဒါအစာလဲကျွေးမယ်ရေလဲတိုက်ပြီးတော့တိတ်ချာမွေးမှာစေရိုဂျာဟာသူ့စကားအတိုင်းငှက်လေးကိုတေချာပြုစုဆောက်ရှောက်ပေးခဲ့ပါတယ်ပထမဆုံးရက်မှာရောနောက်နေ့မှာရောဒီလိုပါပဲဒါပေမဲ့၃ရက်မြောက်လဲရောက်ရောစေရိုဂျာဟာတငယ်ချင်းတွေနဲ့ဆော့ကစားနေလို့ငှက်လေးကိုလုံးဝမိတ်သွားပါတော့တယ်အစာလဲမကျွေးတော့သလိုရေလဲမတိုက်တော့ပဲငှက်လောက်အိမ်ကိုလဲတန်ရှင်းရင်မလုပ်ခဲ့တော့ပါဘူးနောက်နေ့ရောအဲ့ဒီနောက်တစ်နေ့မှရောဒီလိုပါပဲစေရိုဂျာငါကိုဂယုမဆိုင်ပဲအဲ့ဒီလိုစလက်ကပြထားတော့မှလားအမေစကားကြောင့်စေရိုဂျာကဟေးဟုတ်တာပဲလို့တတိဝင်လာပြီးငါလောက်အိမ်ကိုကမန်းကရန်တရှိလောက်ပါတော့တယ်ထောင်းမနေနော်ရေလဲခပ်ပြီးမယ်ခဏလေးပဲစောင့်နော်စေရိုဂျာဟာစိတ်လောပြီးတော့ငှက်လောက်အိမ်ရဲ့တကားကိုပိတ်ဖို့မိသွားခဲ့ပါတယ်ငှက်လေးဟာလောက်အိမ်အပြင်ဘက်ကိုအမြဲဆုံးပြထွက်လာပြီးတော့အိမ်တွင်းအနက်ဟိုတီပြန်တန်းနေခဲ့ပါတယ်စေရိုဂျာဟာငှက်ကိုဖမ်းဖို့လက်လေးတရရန်ခြေတော့ခုန်ကြွဖြစ်နေခဲ့ပါတယ်ငှက်ဟာပြန်ထွက်မဲ့နေရာကိုရှာနေရင်းကနေမှန်ပတင်းပေါက်ကိုတွေ့ရနဲ့မြားပြစ်လိုက်သလိုမျိုးအဲ့ဒီဘက်ကိုပြန်ထွက်သွားပါတော့တယ်တို့ဖမ်းဆွဲဖို့အချိန်မမီတော့ပဲငှက်ဟာပတင်းပေါက်မှန်နဲ့တိုက်မိပြီးတော့ပြုတ်ကျသွားပါတော့တယ်စေရိုဂျာဟာငှက်လေးကိုမြန်ကောက်ယူလိုက်ပါတယ်မျက်ရည်တွေလည်းသွင်းကြီးကျလာပါတော့တယ်စေရိုဂျာဟာငှက်လေးကိုကျူးဆိုင်နဲ့ငှက်လောက်အိမ်နဲ့ထည့်ပေးလိုက်တယ်ငှက်လေးဟာလောက်အိမ်တောက်နာမှာအငိမ့်သားခွေလေးနဲ့ဖုတ်လိုက်အသက်ရှူနေခဲ့ပါတယ်မ
မေရေခုဘလို့လုပ်ရမလဲဟေအခုမှတော့ဘာမှလုပ်ပေးလို့မရတော့ဘူးကွဆေရိုချာဟာဒီနေ့လုံးငှက်လောက်အိမ်သားမှာကတ်နေပြီးငှက်လေးကိုပဲငင်းကြည့်နေပါတော့တယ်ညဘက်ရောက်လို့အိမ်ရဝင်ခဲ့ပြီမေဆေရိုချာဟာအိမ်မပြောခဲ့ပါဘူးငှက်လောက်အိမ်တကားကိုတေချာပိတ်ခဲ့ရမှာကိုမဟုတ်ဘူးငှက်လေးကိုငါတေချာကိစိုက်ပေးခဲ့ရမှာကိုမဟုတ်ဘူးငှက်လေးကိုမဖမ်းခဲ့ရမှာနောက်နေ့မနက်ဆေရိုချာဟာငါစီပွင့်ဝင်ချင်းငါလောင်အိမ်ကိုအနီးကတွားကြည့်ခဲ့ပါတယ်ငါလေးတည်သွားပြီဆေရိုချာဟာချုံမွေးချအောင်ငုံလိုက်ပါတော့တယ်ငါလေးရဲ့ခန္ဓာကိုယ်ဟာကြောက်တုံးလိုမျိုးမတောင့်အေးခဲနေခဲ့တာပေါ့ကွယ်အဲ့ဒီနေ့နောက်ပိုင်းကစပြီးဆေရိုချာဟာငှက်လေးတွေကိုနောက်ထပ်မဖမ်းတော့ပါဘူးဟုတ်ကဲ့ကျေးဇူးတင်ပါတယ်စာအုပ်လေးကတော့ဒီလောက်ပါပဲ